UK match day ဘောလုံးချစ်ပိတ်သက်တွေအားလုံးမင်္ဂလာပါခင်ဗျာဒီကနေ့ကတော့နောက်ဆုံးရအားကစားနဲ့ COVID အကြောင်းကိုအဓိကတင်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့နောက်ဆုံးရအားကစားသတင်းနဲ့ COVID အကြောင်းကိုကြည့်ရမယ်ဆိုရင်တော့ဥရောပဘောလုံးလောကတစ်ခုလုံးရနာနေခြင်း Premier League ကလည်းနောက်ဆုံးအချိန်ထိစောင့်ကြည့်နေရပြီးဘောလုံးပွဲတွေကိုဘယ်လိုပြန်ဆမလဲဆုံးဖြတ်ရခန့်နေပါတယ်လက်ရှိမှာတော့ Premier League ကလပ်တွေကယာတီကိုဘယ်လိုအဆုံးသတ်မလဲဆုံးဖြတ်ချက်တစ်ခုကိုမဲပေးရွေးချယ်ဖို့တည်ရှိနေတာပါဇယားထိပ်မှာရမဖြတ်ပြီးဥဆောင်နေတဲ့ Liverpool ကနှစ်ပွဲနိုင်ယုံနဲ့အင်္ဂလန်ပရီးမီးယားလိမှာချန်ပီယံဖြစ်မှာဖြစ်ပေမဲ့အခြေအနေတွေကယာတီမပြီးနိုင်ပဲဖြစ်နေတာပါလီဗာပူးတို့လည်းနောက်ဆုံးအဖြစ်နေကိုစောင့်နေရတာလည်းဖြစ်ပါတယ်ဗြိတိန်ထုတ်သစန်းသစင်းသားရဲ့ဖော်ပြချက်အရတော့ပရီးမီးယားလိပြိုင်ပွဲတွေကိုဆက်ပြီးမကျင်းပါပဲဖြတ်သိမ်းဖို့စီစဉ်နေမှုအပေါ်ကလပ်သစ်အနည်းဆုံး14သင်းရဲ့သဘောတူညီမှုရဖို့လိုအပ်တယ်လို့ဆိုပါတယ်လီဗာပူးကချန်ပီယံဖြစ်ဖို့ပြိုင်ပွဲကိုဆက်ပြီးကျင်းပဖို့အလိုရှိနေပေမဲ့တန်းစင်းစုံတွေက Norwich City, Aston Villa, Bournemouth လိုအသင်းတွေအပြင် West Ham နဲ့ Tam Sin ရဖို့ရုံးကန်နေရတဲ့အသင်းတွေကပြိုင်ပွဲတစ်ခုလုံးကိုရန်နာဖို့အလိုရှိနေတာကြောင့် Liverpool တို့အခက်တွေ့နေသလိုအသင်းကြီးတွေကလည်း Tottenham Hotspur နဲ့ Arsenal အသင်းတွေကလည်းလက်ရှိအခြေအနေတွေကြောင့်ဆက်မကစားဖို့တိုက်တွန်းထားတာပါ Premier League ကတော့အင်ကာနီကဥရောပဘောလုံးဖွဲ့ချုပ်ဆုံးဖြတ်ချက်ကိုစောင့်ပြီးမှသူတို့အတွက်ဆုံးဖြတ်ချက်တစ်ခုကိုချမှတ်မယ်လို့ဆိုထားပေမဲ့တကယ်လို့ကလပ်အသင်း14သင်းကပယ်ဖြတ်ဖို့သဘောတူညီမှုရခဲ့ပါကလီဗာပူးသင်းချန်ပီယံစုကိုလွဲချော်သွားမယ်အရေးနဲ့ရင်ဆိုင်နေရတာပါ Premier League ပြိုင်ပွဲကမရေရာပဲဖြစ်နေတဲ့အချိန် FA Cup ပြိုင်ပွဲတွေကလည်းဖြတ်သိမ်းရမယ်အရေးနဲ့ရင်ဆိုင်နေရပါတယ်2019-20ရာသီ FA Cup ပြိုင်ပွဲကလက်ရှိမှာ Quarter Final အဆင့်ကိုရောက်ရှိနေပေမဲ့လက်ကျန်ရာသီအတွင်း Premier League နဲ့ Champions League ပြိုင်ပွဲတွေကိုဦးစားပေးကျင်းပဖို့စီစဉ်နေတာကြောင့်ပြည်တွင်း Club ပြိုင်ပွဲတရဖြစ်တဲ့ FA Cup ကလည်းဆက်ပြီးကျင်းပဖို့အခွင့်အရေးနဲ့နေလို့ဒီနှစ်ပြိုင်ပွဲကိုတော့ဖြတ်သိမ်းရပွဲရှိနေတာပါ ဥရောပဘောလုံးဖွဲ့ချုပ် UEFA ကတော့ Champions League နဲ့ Europa League ပြိုင်ပွဲတွေကိုတော့ပွဲလျှော်ပြီးပြိုင်ပွဲအများဆုံးပြီးအောင်ကျင်းပဖို့ပြင်ဆင်နေပါတယ် British Media တွေရဲ့အဆိုအရ UEFA ကဥရောပနိုင်ငံတစ်နိုင်ငံကိုရွေးချယ်ပြီးလက်ကျန် Champions League နဲ့ Europa League ပြိုင်ပွဲတွေကိုပြိုင်ပွဲသေးငယ်တဲ့ပုံစံတစ်ခုနဲ့၄-၅ရက်အတွင်းတကြော်တည်းကျင်းပတဲ့ပုံစံနဲ့ကျင်းပဖို့စီစဉ်နေတာပါတကယ်လို့အဲ့လိုကျင်းပဖို့သဘောတူညီမှုရခဲ့ပါက Quarter Final နဲ့ Semi Final ပွဲစဉ်တွေကိုတကြော်တည်းပုံစံမျိုးနဲ့ကျင်းပသွားပြီးပြိုင်ပွဲကိုရှော့ချသွားက Final ကိုတော့ကျင်းပခွင့်ရနိုင်မဲ့တူရကီနဲ့ပိုလန်နိုင်ငံတွေမှာဆက်ပြီးကျင်းပပွဲရှိတယ်လို့သတင်းတွေမှာတော့ဖော်ပြထားပါတယ် UEFA ကလည်းအဲ့ဒီဆုံးဖြတ်ချက်တွေကိုတော့လာမယ့်အင်္ဂါနေ့ဥရောပဘောလုံးဖွဲ့ချုပ်ဝင်55နိုင်ငံကကိုယ်စားလှယ်တွေ Free Bro အဖွဲ့ဝင်တွေနဲ့ဆွေးနွေးမှုပြုလုပ်ပြီးမှအတည်ပြုရယူသွားမှာဖြစ်ပြီး9ရက်ကြာရှင်ပြန်ရမယ့်ပြိုင်ပွဲတစ်ကိုဒီနေ့ဥရောပပြိုင်ပွဲအတွက်ကျင်းပဖို့စီစဉ်နေတာလည်းဖြစ်ပါတယ်လာမယ့်ယူရို2020ပြိုင်ပွဲရဲ့ဖွင့်ပွဲအင်ရှင်ဖြစ်လက်ခံကျင်းပခွင့်ရထားတဲ့အီတလီနိုင်ငံကတော့သူတို့ရဲ့လက်ကျန်စီးရီးပြိုင်ပွဲတွေကိုဆက်ပြီးကျင်းပနိုင်ဖို့ယူရိုပြိုင်ပွဲကြီးကိုနောက်ရွှေ့ပေးဖို့ဥရောပဘောလုံးဖွဲ့ချုပ်ကိုအီတလီဘောလုံးဖွဲ့ချုပ် FIGC ကတောင်းဆိုလိုက်ပါတယ်အီတလီဘောလုံးဖွဲ့ချုပ်ကတော့ယူရိုပြိုင်ပွဲကြီးကို2020ခုနှစ်ထိရွှေ့ဆိုင်းပေးဖို့နဲ့အီတလီစီးရီးအနဲ့ပြည်တွင်းပြိုင်ပွဲတွေကိုဆက်ကျင်းပနိုင်ဖို့အချိန်လိုအပ်နေတယ်လို့တောင်းဆိုခဲ့တာပါပြီးခဲ့တဲ့တနင်္ဂနွေနေ့ကစစ်ဆေးတွေ့ကြည့်ချက်အရဗလန်စီယာအသင်းရဲ့အာဂျင်တီးနားနောက်ခံလူရေဟာလာလီဂါမှာကိုဗစ် -19 ကူးစက်ခံရတဲ့ပထမဆုံးကစားသမားဖြစ်လာပါတယ်ဗလန်စီယာရဲ့နောက်ခံလူဂါရေအပြင်အခြားနောက်ခံလူမန်ဂါလာကွင်းလယ်ကစားသမားဂါယာတို့လည်းပါဝင်ကြသလိုဝန်ထမ်းတွေလည်းကူးစက်ခံခဲ့ရတာပါမန်ချက်စတာယူနိုက်တက်ရဲ့ကွင်းလယ်ကစားသမားဖော့ဖော့ပါကတော့ဥရောပတဝန်းလုံးနဲ့ကမ္ဘာတဝန်းလုံးမှာဖြစ်ပွားနေတဲ့ကိုဗစ် -19 ကိုကူညီဖို့အတွက်ရန်ပုံငွေတစ်ခုကိုဖွင့်လှစ်ခဲ့ပြီးပြည်သက်တွေကိုအလှူငွေထည့်ဝင်ဖို့တိုက်တွန်းလိုက်ပါတယ်ပော့ပါကိုယ်တိုင်ကသူတက်မှတ်ထားတဲ့ရန်ပုံငွေကြေးရရှိပါကသူ့ဘက်ကလည်းအလူငွေပေါင် 2,000 အထိထည့်သွင်းမယ်လို့ကတိပြုခဲ့တာပါတခါနာပိုလီသင်းရဲ့တိုက်စစ်မှုအင်စင်ညာကတော့အီတလီကအခြေအနေတွေကြောင့်ဆေးရုံတွေကိုယူရိုတသိန်းကျော်အထိအလူငွေထည့်ထားပြီးဖြစ်တယ်လို့ဆိုခဲ့သလိုနေပယ်မြို့တော်ဝင်ကလည်းအင်စင်ညာကနေပယ်ဆေးရုံတွေမှာအလူငွေထည့်ဝင်ထားတာဖြစ်တယ်လို့အတည်ပြုခဲ့တာလည်းဖြစ်ပါတယ်ဒါအပြင်ဂျူဗန်တက်စ်ရဲ့နောက်ခံလူဘူနီချီကလည်းတူရီမြို့ကဆေးရုံအတွက်ယူရိုတသိန်း 2,000 ဂျူဗန်တက်စ်အသင်းကလည်းဖိတ်မောက်စ်ဒေတာကဆေးရုံအတွက်ယူရို3သိန်းမှတည်ပေးခဲ့သလိုကွင်းလယ်ကစားသမားဖျားနစ်ကလည်းယူရိုတသောင်းလှူဒန်းတာပါတယ်တစ်ချိန်တည်းမှာပဲအတ္တလာအသင်းရဲ့ပြည်သက်တွေကလည်းယူရို9000နီးပြကလည်းယူရို5000အတီးတီးလှူဒန်းထားသလိုအင်တာမီလန်အသင်းကလည်းမီလန်ကစေယုံအတွက်ယူရို5000နဲ့အသင်းဥက္ကဋ္ဌဖြစ်သူကတော့နှာခေါင်းစည်းပေါင်း3000ကျော်ကိုလှူထားပေးပြီးဖြစ်ပါတယ်စီးရီးမှာတော့ COVID-19 ခံစားနေရသူက12ဦးထိရှိနေပြီးကလပ်အသင်းတွေနဲ့လေ့ကျင့်ခန်းအစီအစဉ်ကိုပြန်မစသေးရတဲ့ဆရာဝန်များနဲ့ကစားသမားအဖွဲ့ကကြီးညာမှုထုတ်ပြန်ခဲ့ပါတယ်လက်ရှိမှာတော့ Juventus ရဲ့နောက်ခံလူ Rugani ကစ
တင်တွေ့ရှိခဲ့ပြီးနောက်ဆန်တိုရီယာကစားသမား9ဦးနဲ့ဖလော်ရန်တီနာကစားသမား3ဦးကူးဆက်ခံထားရတော့ပါဂျူဗန်စစ်ရဲ့စူပါစတာခရစ်စတီယာနိုရော်နယ်ဒိုကပေါ်တူဂီမှာဖွင့်လှစ်ထားတဲ့ဟိုတယ်တွေကိုကိုဗစ် -19 ကူးသားမဲ့စေရုံဖြင့်ပြောင်းလဲဖွင့်လှစ်မယ်ဆိုပြီးပြီးခဲ့တဲ့ရက်ပိုင်းတွင်းကသတင်းတွေများထွက်ပေါ်ခဲ့ပေမဲ့ဟိုတယ်ပြောရေးဆိုခွင့်ရှိသူကတော့အဲ့ဒီထွက်ပေါ်နေတဲ့သတင်းစင်ကိုငင်းဆန်ခဲ့ပါတယ်သူတို့အနေနဲ့ထွက်ပေါ်နေတဲ့သတင်းတွေကမှန်ကန်မှုမရှိကြောင်းနဲ့ကျွန်တော်တို့ဟိုတယ်တွေကစေရုံဖြင့်ပြောင်းလဲသွားမှာမဟုတ်ဘူးလို့ပြောခဲ့တယ်လို့ဟိုတယ်တွေအဖြစ်ပဲဆက်ရှိနေမယ်လို့ Netherlands Media တခုနဲ့ဆုံတွေ့ရမှာအတည်ပြုခဲ့တာလည်းဖြစ်ပါတယ် COVID-19 ပိုအလေးမထားခဲ့တဲ့အတွက် Britain အစိုးရနဲ့ဘောလုံးတောင်းရှိသူတွေကိုလက်ရှိဒါဘီအသင်းရဲ့ကစားသမားဖြစ်တဲ့ Wayne Rooney ကပြင်းပြင်းထန်ထန်ဝေဖန်လိုက်ပါတယ်ရူနီကတော့တကယ်လို့သူ့ရဲ့မိသားစုကတခုခုဖြစ်ခဲ့ရင်တော့တာဝန်ရှိသူတွေအားလုံးကိုလုံးဝခွင့်လွှတ်မှာမဟုတ်ဘူးလို့ဆိုခဲ့တာပါဘရာဇီးကလပ်ဂရီမီယိုအသင်းကလည်းပြီးခဲ့တဲ့တနင်္ဂနွေနေ့ကကစားခဲ့တဲ့ဘရာဇီးလီတခုပွဲမှာကိုဗစ် -19 တွေ့ရှိထားတဲ့ကြားကဘောလုံးပွဲတွေကိုကျင်းပနေတဲ့တောင်အမေရိကဘောလုံးဖွဲ့ချုပ်နဲ့ဘရာဇီးဘောလုံးဖွဲ့ချုပ်ရဲ့ဆုံးဖြတ်ချက်ကိုကန့်ကွက်တဲ့အနေနဲ့ပွဲအတွင်းကိုနှာခေါင်းစည်းတွေတက်ပြီးဝင်ခဲ့တာပါအဲ့ဒီပွဲမှာပရိသတ်တွေမပါဘဲကစားခဲ့ပြီးဂရီမီယိုအသင်းကဆန်လူးစ်အသင်းကို 3-2 နဲ့နိုင်ခဲ့ပေမဲ့အန်နူရီရီဂျာမာကစားနေရတဲ့ဘရာဇီးလီကိုမကျင်းပဖို့ဂရီမီယိုကစားသမားတွေကဆန္ဒပြတောင်းဆိုခဲ့ကြတာပါတခါယောဂကူးဆက်ခံတားရတဲ့ဘုံမောက်အသင်းကလည်းသင်းရဲ့လေးချင်ခွင်းကိုတော့လာမဲ့တနင်္လာနေ့ထိပိတ်ထားအောင်မှဖြစ်ကြောင်းအတည်ပြုခဲ့ပါတယ်ဘုံမောက်ရန်ကုန်မှာအာတာဘောရစ်အပြင်အသင်းရဲ့ဝန်ထမ်းတွေလည်းကူးဆက်ခံတားရတာပါချိန်ထဲမှာပဲဆွစ်ဇာလန်ဘောလုံးဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဖြစ်တဲ့သူကလည်းယောဂကူးဆက်ခံရပါတယ်ဆွစ်ဇာလန်ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌနဲ့ထိတွေ့ခဲ့တဲ့သူတွေအားလုံးကိုလည်းစေဖွဲ့ကသတိပေးထားပြီးလိုအပ်တဲ့စစ်ဆေးမှုတွေပြုလုပ်သွားမယ်လို့ဆိုပါတယ်ဆွစ်ဇာလန်ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌဒိုမနစ်ဘရန်ကတော့လက်ရှိမှာအသက်80အရွယ်အထိရှိသူဖြစ်ပြီးကူးဆက်ခံရတဲ့ယောဂလက္ခဏာတွေပြသနေရကစစ်ဆေးရင်ကကူးဆက်ခံရကြောင်းအတည်ပြုခဲ့တာပါကိုဗစ် -19 ကြောင့်ပဲကမ္ဘာတစ်ဝှမ်းလုံးကအားကစားပြိုင်ပွဲတွေမကျင်းပဖို့ဆုံးဖြတ်နေချိန်ဩစတြေးလျနိုင်ငံမှာတော့ပုံမှန်ကျင်းပနေတဲ့လီပြိုင်ပွဲတွေကိုစပ်ပြီးကျင်းပမယ်လို့ဆိုပါတယ်ဩစတြေးလျဘောလုံးဖွဲ့ချုပ်ကတော့အီလီပြိုင်ပွဲကိုတော့စပ်ပြီးကျင်းပမှာဖြစ်ပေမဲ့ပရိသတ်တွေမပါဘဲကျင်းပထားဖို့စီစဉ်ထားတယ်လို့ဆိုပါတယ်တခါ CDA ကလပ်ဆန်ဒိုရီယာအသင်းကတော့သူတို့ရဲ့ကစားသမားဂေါ်လီကကိုဗစ် -19 ကူးစက်ခံထားရကြောင်းအတည်ပြုထားပေမဲ့ကစားသမားဘက်ကတော့ပြန်လည်ငြင်းဆန်ထားပါတယ်ဆောပိုင်းသတင်းတွေအရဂေါ်လီဟာယောဂါကူးဆက်ခံထားရတယ်လို့ဖော်ပြထားပေမဲ့သူ့ဘက်ကတော့ဘာယောဂါမှကူးဆက်ထားမှုမရှိကြောင်းနဲ့ကြမ်းကြမ်းမာမာရှိနေတယ်လို့တုတ်ပြန်ဖြေကြားခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေဘောလုံးသတင်းတွေကိုနားဆင်ကြတော့ကျွန်တော်တို့ရဲ့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစည်းအဝေးကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါဗျ